ဘုဒ္ဓသံဃောဒေတိဓမ္မေတိဓမ္မတတ္တိယောအဟောနောတတ္တသုတတံအဟောနောဓမ္မသင်္ကနံယောစီနောမဂ္ဂယံလယံတကြောင်ပြံဝဲအောင်လံဆွင့်ဆွင့်ဆွင့်တလူလူအချင်းအောင်တော်မူမြတ်ဗျာသည်ဓမ္မေတိရှင်းနောက်ရှင်လျက်ဖြစ်တိုင်းပြည့်၍သတ္တမနောတရားသဘောတို့ကို၎င်းဓမ္မတတ္တိယောပိအရာတိုင်းဤတတ်ခံပြီလျက်တတ္တိအင်အားသံဃာတို့ကို၎င်းဘယံဗုဒ္ဓောဘောဓိမန္တန်ရိပ်သာမြိုင်ဝဲကိုယ်တိုင်စတွင်ပြင်းပြင်းတော်မူပြီးသည်ဖြစ်၍သံဃောတိတိသီတံမမြအဝိနေယကိုရွဲဟာလေဘောပြီးစေတော်မူခဲ့ပေသည်တတ္တဇိနတာအောင်မြေနဲ့သံဘောဓိမံဝဲအောင်လံဆွင့်ဆွင့်လွင့်တလူလူတို့အောင်တော်မူမြတ်ဗျာဤသုတတံတရားဓမ္မဩဝါဒကိုကြားရရှင်ပြောသားတော်တမိတော်ဖြစ်ရရှင်ပြီသဟောနောကိုတွေကိုတာကိုကျိုးပါသဖြင့်ကိုမာခုနေဩဝံမြောက်ွယ်ကြီးပါရကဓမ္မစိန်တနံတရားသက်သက်ရှင်းတော်ဆက်၍ဖြစ်ပြေနေဟံကြောင်းကျုံမှန်ကိုပံပံကွယ်ဝဲကြံစည်၍နေရခြင်းမီအော်နောကိုတန်တန်တွင်ညာရောက်လင်း၍ရှင်းကားရှင်းကားဩအာရဘွေကြီးပါရကဒါမြတ်စွာဘုရားကိုရတိုင်းတရားတွေအကုန်လုံးသိတော်မူတယ်။ဘယံဘုဒ္ဓောဘောဓိမန္တန်ရိပ်သာမြေဝဲကိုတိုင်းစတွင်သိမြင်တော်မူပြီးသည်ဖြစ်၍ဘုဒ္ဓဘုဒ္ဓဆိုတာသာမန်လောက်ဘယ်လောက်သိတဲ့အသိမျိုးမဟုတ်ဘူးဘုဒ္ဓဆိုတဲ့အမည်တော်ဒီရနိုင်တဲ့ပုဂ္ဂိုလ်ကလက်တင်ချင်းတဲ့ကဘာတသိန်းလောက်ပါရမီတော်ပြည့်ပြီးတော့နောက်ဆုံးဘဝမှာအမတန်ကျက်တည်းရှိတဲ့ရုပ်လက္ခဏာတော်နဲ့အမတန်မြင့်မြတ်တဲ့အမျိုးပါစည်းစိမ်အကြီးအကျယ်ပြည်လုံးပါလျက်ကနဲ့တောထွက်ပြီးတော့မှတရားကျင့်လို့ဒီတရားတွေသိတော်မူလိုက်တာဒါကြောင့်လက္ခဏာတော်ကြီးငယ်အသွဲသွဲအပြင်သဗ္ဗေလစွာကိုရင်ကဝဲပါရမီတော်အုံဂုံပေါင်းချုပ်၍ပါရမီတော်အုံကိုလုံးချုပ်၍ပွမ်းတုံသင်ကျူတရားမှုဖြင့်ဉာဏ်သူကင်းလအရဟံဖြင့်ပွမ်းတုံသင်ကျူတရားမှုဟုဉာဏ်သူကင်းလအရဟံဖြင့်သတ္တကဝင်ကိလေသာဉာဏ်ရဲ့မဟာကရုဏာနဲ့သမ္မာသမ္ဗောဓိအစရှိလက်ဉာဏ်တော်များဤကိဝါစံပြောခန္ဓာဘောဝေပွဲတော်ဘုဒ္ဓသင်ပါရသည်လောကထောတာမြတ်ဗျာဘုဒ္ဓလို့နာမည်ရတဲ့ပုဂ္ဂိုလ်ကဒီရုပ်လက္ခဏာကိုကြည့်လို့ရှိရင်အမတန်တပ်ပဲအမတန်တပ်ပဲမှာပေါ့ဒီဘဝမြဲစွာကဒါနပါရမီပြုတဲ့အချိန်မှာနည်းနည်းကလေးမှန်းကြည့်စမ်းဘုန်းကြီးကတော့မှန်းကြည့်နေတယ်လေဒီသူများမလိုက်နိုင်ဘူးအဖုန်ကြီးကိုယ်တိုင်လိုက်လိုက်ကြည့်ပါတယ်အာဒီဒီနေရာဒီအချက်တော့မလိုက်နိုင်ဘူးဆိုတော့ဝိသန္ဒရာမင်းဘဝမှာမင်းကြီးမဟုတ်ပါဘူးဆက်ချောင်းနဲ့မှဒီမင်းဖြစ်တော့ကအလိုကြီးတွေစောက်ပြီးတော့မရှိဆင်းရဲတဲ့သူတွေတွေ့နေ့တိုင်းတွေ့မရှိဆင်းရဲတဲ့သူတွေဒီဝိသန္ဒရာမင်းကသာမကြွလို့ရှိရင်
အဲ့ဒီနေ့စဉ်နေ့စဉ်သိသိရဲ့ပြီးတော့တောင်းတတာနဲ့တောင်းကြောင့်ကြာကြာနဲ့နေကြရမှာအဲ့ဒါကိုဝိသန္ဒရာမင်းကမရှိသေးတဲ့သူတွေစားကြတော့ကြပါစေခရီးသွားတယ်ရိက္ခပြလို့ရှိရင်ဝင်ပြီးတော့စားကြတော့ကြပါစေရသေးတွေစီးပွားမကြကြတဲ့ရသေးတွေစားကြတော့ကြပါစေတောင်းရစားတော့နေတဲ့တရောင်းစားတွေစားကြတော့ကြပါစေနေ့တိုင်းနေ့တိုင်းဘုညာလိုက်ကြည့်တယ်နာလည်းလိုဖို့အတူနေတာပေါ့ဗဒါကလိုက်လို့ပြီးပါတယ်နောက်တော့ဆင်းပြူတော့လာပြီးတော့အတူခံတဲ့အခါမှာဆင်းပြူတော့လူပါပြီဆင်းပြူတော့ဆိုတဲ့ဥစ္စာရှိခေတုံးကစင်တအကြီးဆုံးပါပဲတိုင်းပြည်ချင်းစစ်တက်ကြပြီလို့ဆိုရင်စင်တကောင်းတဲ့တိုင်းပြည်ကနိုင်ရပါတယ်အဲ့ဒီစင်တာတဲမှာလဲစင်ပြူတော်ပါတဲ့တက်ကြနိုင်ပါတယ်။ဒါကြောင့်စင်ပြူတော်ဟာဒီတိုင်းပြည်ရဲ့အသက်သွေးခဲ့ပဲ။စင်ပြူတော်ရှိနေတာကတော့တိုင်းပြည်ကအင်မတန်ဘေးရန်အန္တရာယ်ရှိ။အေးချမ်းနေတာပဲ။တစ်ဖက်ရဲ့အနောက်ဘက်တော့ဘယ်တော့မှမကြောက်ရတော့ဘူး။အဲ့ဒီအခါမျိုးမှာဝိသန္ဒရာမင်းကစင်ပြူတော်လာအလှခံတော့လှူလိုက်ပါတယ်။ခွန်ကြီးကလိုက်ကြည့်တယ်ကောင်းရမှာပေါ့အခုတိုင်းကြည့်ကွန်ပျူတာလာလူကံတော့လိုတာတောင်းရပါလေလိုက်ပြီးတော့ကူညီပါဆိုရင်တိုင်းကြည့်ကကူညီပါမယ်လေကွန်ပျူတာကတော့တိုင်းကြည့်ရဲ့အသက်သွေးခဲ့မှုတို့ဘယ်လိုစောင်းနေမှလဲတူတယ်ဒါမလဲလိုက်လို့မပြီးပါဘူးနောက်တော့ရအောင်လို့သားတော်သမီးတော်များတူတယ်ဒါလိုက်မပြီးပါဘူးမပြီးပါဘူးဒါကြောင့်ဒီဒေနာပါရမီကြီးတော့လဲလိုက်မပြီးဘူးသီလပါရမီတော်တွေပြည်ပြန်တော့လေဥပုသ်ဆောင်တာမျိုးလို့ပြောရင်လေတာမန်ဥပုသ်တွေကအဆင်မပြေပြီဘုရားဘုရားလောင်းဆောင်တဲ့ဥပုသ်ကဒီစီစိန်နဲ့ငကားစီစိန်နဲ့ငကားမင်းစီစိန်နဲ့နေရင်ဥပုသ်မတန့်ရှင်းဘူးဥပုသ်ပြတ်တယ်ဒါကြောင့်မတင်မကြလူလောကကြီးတဲ့တက်ပြီးတော့ဥပုသ်ဆောင်မယ်ဘုဘောဆောင်ရင်ငါရဲ့အသားကိုလိုခြင်းတဲ့သူယူပါစေအရေကိုလိုခြင်းတဲ့သူယူပါစေငါသီလတော့မပြတ်ပါဘူးလို့အဲ့လိုဒိဋ္ဌံပြီးတော့ဆောက်ဒါပရမတ္ထပါရမီလို့ခေါ်ပါတယ်သီလပရမတ္ထပါရမီလို့ခေါ်ပါတယ်လာရပါပဲအနောက်ကျက်တွေတပင်တပန်းသေလောက်ကြီးလောက်နှိမ့်ဆက်ပြီးတော့ဖမ်းလာပါပဲအဲ့ဒါခံနိုင်ရည်ရှိပါကိုမြေလိုက်မမီဘူးလိုက်မမီဘူးလိုက်မမီဘူးဒီမင်းကြီးတော့အတော့ကမျက်လုံးထုတ်ပြီးတော့သူ့ပါတယ်မလွယ်ဘူးမလွယ်ဘူးသိမလွယ်ဘူးဘုရားလောင်းကိုမြေတော့ကြောက်ပြီးတော့ကြည့်ပါလေကြည့်တော့ကလိုက်မမီတော့အောင်ကုသိုလ်ပါရမီတွေကတဘဝလည်းမကနှစ်ဘဝလည်းမကတစ်ကဘာလည်းမကနှစ်ကဘာလည်းမကပါရမီတွေကဒီခန္ဓာကိုယ်မှာထုံပြီးတော့လာခဲ့ပါတယ်အဲ့ဒါဟာနဲ့စပ်ပြီးတော့ဘုန်းကြီးကာမပစ္စည်းအခန့်ကြတော့ထပ်ပြောပါမယ်ဒီကံနေတာမပြောက်မပြက်ဖဲနဲ့တတ်ပြီးပါလာတဲ့အကြောင်းကိုပြန်ထပ်ပြောပါမယ်အဲ့ဒီတော့ဒီနောက်ဆုံးဘဝကြတော့ကံတွေကလေနောက်ဆုံးအကျိုးပေးရမှာမို့လို့ဆိုတော့ဟိုအရာပြောပြောလို့ရှိရင်သူမရငါမရအကျိုးပေးကြတဲ့ဘဝရောက်နေပြီနောက်ဆုံးနောက်ဆုံးအကျိုးပေးရမှာအဲ့ဒါကြောင့်လေဘုရားမြတ်စွာဘုရားမျက်လုံးတော်နဲ့စလာလို့ရှိရင်ဒီတုန်းကမျက်လုံးတော်ထုတ်လှူခဲ့တဲ့အလောင်းတော်ကိုဒီတော့ဒီကံတွေကဒီမျက်လုံးကိုအတတ်ပဲဆုံးအရာပြောရင်အစဆုံးဖြစ်အောင်ခံရင်ဒီဒီရုပ်ပဲလက်ကြတာပဲလက်တော်ရေဒီတော့အစဆုံးအကျိုးပဲလက်ကြတာပဲအခုလုံးအသာရတော့ဒီသင်အတင်းလိုဝဲပြီးတော့အသာဆုံးပြအောင်ကျိုးပြလိုက်ကြတယ်ပြီးတော့ဘုရားမြတ်စွာဘုရားလက္ခဏာတော်ကြီးငယ်ဆိုတဲ့ဥစ္စာလက္ခဏာဆိုတာအမှအသာယောက်ျားမြတ်ရဲ့အထင်အမှတ်ကြီးကြီးမားမားယောက်ျားမြတ်ရဲ့အထင်32ပါးပါပါတယ်အဲသင်ငယ်ငယ်အထင်အမှတ်တွေက80လောက်ပါပါတယ်ဧဒါတွေကတော့တခန္ဓနာပြောပြီးတော့ပြင်မှာဖြစ်ပါတယ်
တော့ကြောက်အမတန်တတ်ပေပါတယ်အမတန်တတ်ပေတာမှဗုဒ္ဓမြတ်စွာရဲ့လူလောကတို့ကချောပုံကတော့ဘယ်သူနဲ့မှသိမ်းလို့မရပါဘူးအမတန်ချောပါပေတယ်ဆိုတဲ့သနဗရကလျာဏီတို့ကရောရတောတရားတို့ကရောသူတို့မိမသားတွေတဲ့ပူပြီးတော့ချောပါတယ်လို့ပရိနိဗ္ဗာန်သံဃာကြီးမှာကြီးကြီးကြွားကြပါတယ်ဒါကြောင့်ဒီဗုဒ္ဓဒီဘွဲ့တော်ဟာဒီတာမန်ပုဂ္ဂိုလ်နဲ့မတတ်ပါဘူးဒီလောကီအပြောနဲ့ပြောလို့ရှိရင်အမတန်မြင့်မြတ်တဲ့အမျိုးမှာအမတန်တတ်တယ်အမတန်ဒါမဲ့ဒါကြောင့်လက္ခဏာတော်ကြီးငယ်အသွဲသွဲဖြင့်တတ်တယ်လှစွာကိုရင်ကားဝဲပါရမီတော်အဟုန်ကိုလုံးချုံ၍မွန်တုံသိဉ္ဇူတရားဘူးတစ်ခုလုံးစိတ်ကူးကြည့်တာဘုန်းကြီးကတော့မကြခဏစိတ်ကူးကြည့်ကြတယ်အမတန်တပ်ပဲပြီးတော့အမတန်လှတဲ့ယောက်ျားမြတ်က29နှစ်အရွယ်မှာခိနန်းကိုစွန့်ပြီးတော့တောထွက်တော်မူတယ်29နှစ်ကောင်းလိုက်တဲ့အရွယ်အဲ့ဒီမှာခိနန်းစွန့်ပြီးတော့တောထွက်ပြီးတော့တရားကျင့်တော်မူတယ်တရားကျင့်တော်ခုနကဒီပညာပါရမီကအမတန်ထုံထားတာအမတန်ထုံထားတော့ဘယ်လိုနည်းနဲ့ထုံခဲ့တုံးလို့ဆိုတော့ဒီမင်္ဂလာမြတ်စွာဘုရားလက်ထက်တော်တုန်းကဒီမင်္ဂလာမြတ်စွာဘုရားကိုဖူးတွေ့ရတော့မိမိကိုယ်တိုင်ကလောကီသံအပင်ရှင်တွေရပြီးသားပညာနဲ့လောကီနယ်မှာတော့ထိတ်တန့်ရောက်ပြီးသားနောက်တော့ဒီမင်္ဂလာမြတ်စွာဘုရားဖူးတွေ့ရတဲ့အခါဒီမင်္ဂလာမြတ်စွာဘုရားရဲ့ဉာဏ်တော်ကြီးကိုမိမိကိုယ်တိုင်မသိရပေမဲ့မှားပြီးတော့ကြည့်ပါတယ်ဒီမင်္ဂလာမြတ်စွာဘုရားရဲ့မေတ္တာတော်ကရုဏာတော်ကိုမှန်ပြီးတော့မြင်ပါတယ်အဲ့လိုနည်းနဲ့ဉာဏ်တော်ဟာကြီးပြီးတော့လာခဲ့တယ်နောက်တော့ဒါနပြုတယ်သဗ္ဗညုတဉာဏ်တော်ကြီးရဲ့အထောက်အပံ့ဖြစ်ပါစေအဲရှင်ပြုတော်ကြီးပြုတယ်သဗ္ဗညုတဉာဏ်ရဲ့အထောက်အပံ့ဖြစ်ပါစေသာဓုသမီးတော်များလှူတယ်သဗ္ဗညုတဉာဏ်ရဲ့အထောက်အပံ့ဖြစ်ပါစေတဲ့ဒီသိအလုံးအချင်းလည်းပဲညံကြီးလာခဲ့တယ်။ခံအလုံးအချင်းလည်းညံကြီးဖို့ရံပဲစိတ်ညွတ်တော်မူခဲ့တယ်။ဒါကြောင့်ဒီဘုဒ္ဓမြတ်စွာသမ္ဗုဒ္ဓဉာဏ်တော်ကြီးပဲလို့လုပ်ပြီးတော့မှန်မြော်တုံးလို့ဆိုရင်သဗ္ဗညုတဉာဏ်တော်ရှိတဲ့ဘုရားရှင်များနဲ့တွေ့တဲ့အခါတိုင်းအခါတိုင်းသိကြည့်ကြတာပဲ။သိကြည့်ကြတာပဲ။အဲ့လိုဘုရားသာသနာတော်မှာဘုရားများနဲ့တွေ့တိုင်းတွေ့တိုင်းဉာဏ်တော်ကြီးကြည့်ကြတာကိုမှန်ပြီးတော့အဲ့ဒီဉာဏ်တော်ကြီးရဖို့ရကျူးစာခဲ့ပါတယ်။သာသနာတော်နဲ့ကျုံကြိုက်လို့သာသနာတော်ဝင်ပြီးတော့ယဟန်ပြုတဲ့အခါလည်းပဲတရားကျင့်တော်မူတယ်။ပိရကဇာပေတွေကိုတတ်ကြွအောင်သင်တော်မူတယ်။တရားကျင့်တော်မူတယ်။တရားကျင့်တာမှာဘယ်လောက်ရောက်လာခဲ့တုံးလို့ဆိုတော့သောတာပန္နကတ်နေတဲ့စိတ်ကြီးရောက်လာခဲ့တယ်။သောတာပန္နစိတ်တို့ဖြစ်ပါလား။ဒါပေမဲ့လို့သူ့တော်ကသဗ္ဗညုတဉာဏ်တော်ကိုမှန်းမြော်လာခဲ့တာဖြစ်တော့စိတ်ကိုသောတာပန်ဖြစ်အောင်မတက်ပါဘူးသောတာပန္နကတ်လာတဲ့ဆိုရင်အနိစ္စဒုက္ခအနတ္တအကြောင်းတွေကောင်းကောင်းရှင်းပြသဖြစ်နေပါတယ်ပြီးတော့ကိုယ်တိုင်ရှင်းလို့လည်းပဲသဗ္ဗုဒ္ဒဉာဏ်တော်ကြီးကိုမှတ်မြော်လို့ရတယ်ဆရာသခင်များနဲ့တွေ့တော်မူလို့လည်းပဲသဗ္ဗုဒ္ဒဉာဏ်တော်ကြီးကိုမှတ်မြော်လို့ရတယ်ကိုယ်တိုင်လည်းပဲကျင့်စဉ်ကျင့်ကံနေဆရာများကိုမြည်ပြီးတော့ကျင့်ခဲ့လို့မို့နောက်ဆုံးဘဝကြတော့လည်းပဲဒီအထုံတွေကပါပြီးသားမို့လို့ကျင့်စဉ်ကျင့်ကံနေဟာဖြစ်တယ်ပြီးတော့ကိုယ်တော်တိုင်ဆရာမရှိပဲနဲ့ပြနိုင်ပါတယ်ပြနိုင်ပါတယ်လက္ခဏာတော်ကြီးငယ်ပဲပဲဖြင့်သတ္တလှစွာကိုရင်ကားဝဲပါရမီတော်အဟုန်ကိုလုံးချုပ်၍ဝမ်းဆုံးသင်ပြုတရားဘူးညံသူကင်းလာအရဟတ်ရှင်တရားမှုစရာကိုဖာသာကိုရတာရနိုင်ရလားရနိုင်ပေါ့လေခုနကပြောခဲ့ပြီမဟုတ်လားဘုရားကောင်းများစွာကဒီညံတော်ရဖို့ရန်သီလစတဲ့ပါရမီတော်တွေပြုတိုင်းပြုတိုင်းဒီညာတော်ကိုဆုတောင်းခဲ့တယ်။နောက်တော့ကိုယ်တိုင်ယဟန်ပြုပြီးတော့ကျင့်တော်မူခဲ့တယ်။ဒီနဲ့ရောက်လာခဲ့တယ်။ဒါကြောင့်ရပါတယ်ဒီညာကိုယ်တိုင်ရပါတယ်ကိုယ်တိုင်ရပါတယ်။ညာတူကင်းလာအရဟတ်ဖြင့်တပြကပင်ကိလေသာ။အဲ့ဒီကိုယ်တိုင်သိတော်မူတဲ့ဒီအရဟတ်တဉာဏ်နဲ့ကိလေသာတွေရှင်းသွားလိုက်တာရှင်းသွားလိုက်တာ
ทีนั้นยัดย่อมแหละยะคู่ดีโกสิทธิ์ဝင်ซาပြီးတော့အတန်ကိုယူနေကြတယ်အတန်ပန်းနေကြတယ်တရားတွေကိုခွန်ကြီးကတရားနာရင်နာရင်သီလစောက်တည်ထားရင်ကောင်းတယ်เนาะမနေ့ကသီလစောက်တည်ပြီးတော့ဝတ်ပြုစင်ကြယ်နဲ့ကိုယ့်ကိုယ်ကိုဒါပါရမီဖြည့်နေတာပဲလို့ဒီလိုနားလည်ထားရင်ကောင်းတယ်เนาะလို့တချို့ကိုတတိပေးထားပါတယ်အဲ့တော့ဒီလိုပုဂ္ဂိုလ်တွေရဲ့စိတ်ပါကိုယ့်စိတ်ကိုပြန်တွေးလိုက်စမ်းသမားယခုလောဘဖြစ်ပါဆိုလို့လောဘမဖြစ်ပါပဲလားဒေါသမာနဖြစ်ပါဆိုလို့မဖြစ်ပါပဲလားခဏခဏခဏကလေးခဏကလေးကိလေသာတွေကင်းနေလိုက်ကင်းနေလိုက်အိဒါမေသရိယမရှိပါလည်းမရှိစိတ်တွေစာကင်းနေလိုက်တာဟုတ်ဘုရားအလောင်းကြတော့ဘုရားကိုကျင့်နေတဲ့ရက်ပေါင်းလပေါင်းနှစ်ပေါင်းများစွာကြောင့်ဒီကိလေသာတွေကကျင်းလာတဲ့အပြင်နောက်ဆုံးအရဟတမဉဏ်ရတော့ကိလေသာတွေအကုန်လုံးကျုပ်ကျုပ်ပြောအောင်ကျင့်သွားပါတယ်ဒါကြောင့်ညာတို့ကင်းလာအရဟတ်ဖြင့်တပ္ပချက်ပင်ကိလေရှင်းသာလို့သိကုကြည့်ပါနော်အဲလက်ဆက်ကိုနှစ်အရွယ်ဆရာပြတ်တော်မယ်ပေါ်ရင်ရောင်းပင်အောင်မှာဆရာနှလုံးသွင်းနေပါပြီကိလေသာတွေအရဟတ်မဉဏ်ရလိုက်မှာအကုန်လုံးရှင်းသွားပါပြီသိတော်အမှန်တန်ကြည်လင်းနေပါပြီသတ္တရာကဝင်ကိလေရှင်းသာဉာဏ်ရင်းမဟာကရုဏာနှင့်သမ္မာသမ္ဗောဓိအစရှိလာဉာဏ်တော်များ၏မဟာကရုဏာဆိုတာနည်းနည်းကရုဏာမဟုတ်ဘူးဒီမိမိများကပေါ့လေအဲကိုယ်စိတ်ဖြစ်ပုံလေးစဉ်းစားကြည့်စမ်းသားကလေးတယောက်ရလာကိုယ်သားကလေးပေါ့မေတ္တာရောကရုဏာရောဖြစ်ပေါ်လာလိုက်တာဒီပါကလေးမရခင်တုန်းကဒီမေတ္တာကရုဏာမျိုးမဖြစ်ဘူးဒါကလေးရလာတဲ့ဆိုရင်ဒီမေတ္တာကရုဏာဖြစ်လာပြီခန္ဓာဆန္ဒအမတန်ဆန္ဒတရားသဘောကဘယ်သူမှလှုပ်ပေးနေတာမဟုတ်ဘူးနောက်တကသာသမီးဆိုပါတော့နှစ်ယောက်တော့ရကြမေတ္တာကရုဏာကအဲ့ဒီနှစ်ယောက်ရော့မသွားဘူးတယောက်ပေါ်မှာလည်းရော့မသွားဘူးနောက်တာလည်းပြီးလာပြန်တယ်ဒီလိုပေါ့ဒီသာသမီးတွေအဲနောက်တော့ပြီးတယ်ကလေးရတော့ဒီမေတ္တာဒီကရုဏာဟာပို့ပြီးတော့ကျေပြန့်ကျေပြန့်ကျေပြန့်လာတယ်ဘုရားမြတ်စွာကအလုံးဝင်နေရတတ္တဝါတွေကိုသားတော်ဒီသမီးတော်ဒီမေတ္တာစစ်စစ်နဲ့မေတ္တာစစ်စစ်နဲ့သင်ရဲ့မဆိုးတော်မူလိုက်တာအပေလေးပါကိုရတိုင်းဧဘသကုညာနဲ့မြင်ထားလို့မို့အပေလည်းရဲ့မဒုက္ခတွေပိဋ္ဌာဒုက္ခတွေမြင်သားလို့အဲ့ဒီငရဲရောက်သွားမှာပိဋ္ဌာဖြစ်ကြမှာသို့တော်မူလိုက်တာဒီမေတ္တာတော်ကရုဏာတော်ကြီးမားတော်မူလိုက်တာအဲ့ဒါကြောင့်မဟာကရုဏာအမတန်ကြီးကျယ်တဲ့ကရုဏာတဲ့သူတွေကောင်းကောင်းအမတန်ပစ္စည်းဥစ္စာတွေပြည့်စုံပြီးတော့ချမ်းသာနေပြီမဲ့အိုးခုချမ်းသာတာသို့တော်ကြတော့ဘဝတစ်ခုပြောင်းလိုက်လို့ရှိရင်ဒီပစ္စည်းတွေအကုန်လုံးပြစ်ထားရရမှာကုသိုလ်ရှိမှနောက်ဘဝသံဃာကတမျိုးဖြစ်မှာဒါရင်မြင်ပြီးတော့ချမ်းသာတဲ့သူလည်းတနာတော်မူနေတာပဲအဲမဟာကရုဏာတော်ကဒီမင်္ဂလာမြတ်စွာဘုရားနဲ့တွေ့တော်မူတုန်းကတည်းကဒီဝါပြီးတော့လာတဲ့မဟာကရုဏာတော်ဟာဖျားပြစ်တော်မူတော့လည်းမပြောက်ပါဘူးအဲ့ဒီမဟာကရုဏာတော်ကြီးမားတဲ့အပြင်သမ္မာသမ္ဗောဓိအလုံးစုံကိုအကုန်သိမြင်တဲ့သမ္မာဒဉာဏ်တော်ကြီးကိုအရဟတမဉဏ်ရသည်နှင့်တပြိုင်နက်ရပါတယ်တပည့်တို့ညံတော်ကြီးကဘလို့များကောင်းလို့ဆိုတော့အတ္တိဘေကဝေအင်းကြီးဝဓမ္မာဂမ္မီရာဒုဒ္ဒတာဒုရဏုဘောဓာအတ္တကဝသရာသန္တာပဏိတာနိဗ္ဗူဏပန္တိတဝေရဏိယဘေကေဘေကုရုအင်းကြီးဝသီလဂုံတမာတိဂုံဆိုတဲ့ဂုံတို့မှာတစ်မျိုးတခြားကလည်းဖြစ်ကုန်သောတန္တာအလုံးမြင့်တက်လာကုန်သောသရဝတဉာဏ်တော်ကြီးဗုဒ္ဓမြတ်စွာရဲ့စိတ်တော်အစင်မှာအဲခုနကဥပမာကြည့်လေသားကလေးတယောက်ွားလာတော့မိမိစိတ်ထဲမေတ္တာဝင်လာတယ်မေတ္တာဒီလိုသိခေါ်တယ်မေတ္တာတရားဝင်လာတယ်အဲဗုဒ္ဓမြတ်စွာရဲ့အရတ္တမဉဏ်ရတော်မူတဲ့အချိန်မှာသရဝတဉာဏ်တော်တတ်ကလည်းရတော်မူပြီအဲ့ဒီသရဝတဉာဏ်တော်တတ်ဟာဘုရားမြတ်
နှစ်သက်စရာအားရစရာရှင်းနှက်စရာကောင်းတယ်လို့ဆိုတော့သန္တန်ရင်သက်လာကုန်တော့အဲနေသက်ဒီမိမိတို့တန်တာမှာမေတ္တာသားကလေးတယောက်ပါလာတော့မေတ္တာဆိုတဲ့ဓာတ်ပေါ်လာတယ်လို့သမ္မတဉာဏ်တော်ဓာတ်ကြီးပေါ်လာတဲ့ဥစ္စာဟာသီတိချာချာပေါ်လာတာ။အာငြိမ့်သက်လိုက်တာဉာဏ်တော်ကြီးကငြိမ့်သက်လိုက်ပဏိတာမွန်မြတ်ကုံတော်မွန်မြတ်တယ်ဆိုတဲ့ဥစ္စာခွန်ကြီးတို့အမတမွန်မြတ်တဲ့အစာကိုစားရတဲ့အခါမလေးသိမသိဘူးစားပြီလဲစားခြင်းနေတာပဲမဝပါဘူးဟိုဆိုရတော့တကယ့်အစာစားတဲ့အခါမှာအဲဗိုက်ကြည့်လို့သာတန်လိုက်ရတယ်ဝတော့မဝဘူးအဲသတိတဉာဏ်တော်ကြီးကအဲ့ဒါလိုသဘောမျိုးရှိတယ်မဝနိုင်ဘူးဒီဉာဏ်တော်ကြီးများသိထားလို့ရှိရင်ဒီညာတော်ကြီးကိုအာယုံပြုတ်ပြီးတော့နေရတဲ့ဥစ္စာဟာအမတန်ကုန်းတဲ့အစာကိုစားနေရတယ်လို့ပဲမဝနိုင်ဘူးတန်တာပဏိတာအတ္တကဝသရာတန်တာပဏိတာနိဗ္ဗုဏာအတ္တကဝသရာသိမေလို့အမတန်လူညံ့တယ်ဒီအရာဝတ္ထုတစ်ခုလူညံ့တယ်လို့ပဲသဗ္ဗေတဉာဏ်တော်ကြီးကအမတန်လူညံ့တော်မူတာပဲအတ္တကဝသရာဒီစိတ်ကူးညာနဲ့ကြံကြည့်လို့တော့မဖြစ်ဘူးသမ္မတဉာဏ်တော်ကြီးဒီလိုနေမှာပါပဲခုဘုန်းကြီးကပြောနေရတာကဘုန်းကြီးကိုယ်တိုင်မရတာမို့လို့ဒီစာအလိုက်ပြောနေရတာစာအလိုက်ပြောပြီးတော့ဘေးကကြံကြည့်လို့ကျဒီလိုနေမှာပါပဲလို့ဒီလိုတော့ကြံလို့မရဘူးတဲ့တကယ့်ကိုထိုးထိုးဆင်းဆင်းပြီးမှဒီသမ္မတဉာဏ်တော်ကြီးကိုသိမယ်ဒီလိုကြံပြီးတော့ကြည့်လို့တော့ဘယ်လောက်နေမှာပါပဲဘယ်လောက်သိမှာပါပဲလို့ဒီလိုကြံလို့တော့မရပါဘူးဒီဘာလို့မရတော့ညာတော်ထဲမှာဗုဒ္ဓမြတ်စွာရဲ့တာဝကတော်ထဲမှာသီသာသနာအကြီးဆုံးဆိုတဲ့အရှင်သာရိပုတ္တရာကိုတော်တိုင်းကြံကြည့်လို့တော့ဒီညာတော်ကြီးကိုသိအောင်မသိနိုင်ပါဘူးအဲ့ဒါလောက်ဒီညံ့ညတ်တော်မူတယ်အဲ့ဒါလောက်နဲ့နဲ့တော်မူတယ်ဂံမီရာနဲ့နဲ့ကုန်တော့ဘယ်လောက်နဲ့နဲ့တော့ဟိုသမုဒ္ဒရာမှာရှင်ကလေးရဲ့နှုတ်ပြီးနဲ့မထောက်နိုင်တယ်လို့အဲ့ဒီသတ္တဝတ္တဉာဏ်တော်ကြီးကိုအဲ့ဒါလောက်ပဲမထောက်နိုင်တော့လက်ပါတယ်အမှန်တမ်းနဲ့လက်ပါတယ်ရှင်ရဲ့နှုတ်ပြီးပြားကလေးနဲ့သမုဒ္ဒရာကိုထောက်ကြည့်တဲ့အမြင်မျိုးလောက်ပဲရှိမယ်မထောက်နိုင်ပါဘူးအမှန်တမ်းနဲ့လက်ပါတယ်အတ္တိဘေကဝေအင်းကြီးဝါဓမ္မဂမ္မီရာဒုဒ္ဓတာအတုရနုဘောဓာမက်နေတယ်ဆိုတော့ဘယ်မှာဒုဒ္ဒတညလို့လွယ်တော့မလဲစိတ်မေတ္တာကိုဘယ်မှာညံ့တော်ကြီးကိုပိုင်ပိုင်ကြီးမြင်နိုင်ပါမလဲတဲ့ပြင်ပုဂ္ဂိုလ်ကဟိုမြင်တော်မှမမြင်နိုင်တဲ့ဥစ္စာကိုထိုးထွင်းပြီးတော့အတွေ့ရောက်အောင်သိဖို့ဆိုတာကတော့တာပြီးတော့မဖြစ်နိုင်တာပေါ့လို့ဒါတူရနုဘောဓအဲ့တူအမတန်မှမြင့်မြတ်တဲ့သဗ္ဗုဒ္ဓညံတော်ကြီးကိုကုညာနဲ့ကြံလို့ကတော့တပြင်ပုဂ္ဂိုလ်မပြောနဲ့အရှင်သာရိပုတ္တရာကိုတိုင်ကိုမဖြစ်နိုင်ဘူးသဗ္ဗုဒ္ဓဉာဏ်တော်ကြီးဘသူသာသိမလို့ဆိုရင်ဖရာပဲသိတယ်သဗ္ဗုဒ္ဓဉာဏ်တော်ကြီးရဲ့စွန့်ရင်တတ္တိတော်ကိုတပြင်ပုဂ္ဂိုလ်တွေမသိနိုင်ပါဘူးတဲ့ဒီတော့ကဘုန်းကြီးတို့ကဒီလိုပြောနေတော့သဗ္ဗုဒ္ဓဉာဏ်တော်ကြီးကတော့ကြီးကျယ်တယ်ဆိုတာကသာပြောကိုအဲဒီလိုပြောနေတော့ကဘုန်းကြီးကအဲသေးကပေါ့လေမှတ်ချက်တတ်ပြန်တိုင်းစနိုင်တယ်ဆိုတော့လာမဲ့ပထမ်းကိုကြည့်ရမယ်ဒီသင်ကြီးရတလောက်ကြီးတဲ့သင်ကြီးဖြစ်ရမယ်ဆိုတဲ့ဥစ္စာကိုသင်ကြီးရကိုကြည့်လို့ကြည့်ရင်အတော်တော့မှန်းလို့ရတယ်အာသင်ကြီးရကြီးလဲပါပဲလားမလဲဘူးဒီသင်ကြီးရကြီးကိုထောက်ရင်ဒီသွားတဲ့သင်ကြီးကဘယ်တော့ကြည့်ရမယ်ဒီလောကဒဖြစ်ရတယ်ဗျာဘယ်တော့ကြည့်ရမယ်အဲမှန်းလို့ရတယ်ဘယ်လောက်ဘယ်နှတောင်းလောက်မြင့်မလဲမှန်းလို့ရတယ်ခြေရာကိုကြည့်ဒါတော့မှန်းမြတ်ပါမယ်မှန်းမြတ်ပါမယ်တချို့ကခြေသာကြီးတာအကောင်မမြင့်တာရှိသေးတယ်တချို့ရှင်ကအဲ့ဒါမှားကြင်ပါဦးဒါတော့ခြေခြေရာရှိလို့ရှိရအတော်မှန်းလို့ရအဲဘုရားမြတ်စွာဉာဏ်တော်ရဲ့စက်စားရာဖြစ်တဲ့ပထမတရားတော်ကိုကြည့်လေအာသိတဲ့ဝေးပါလားအာသိနေနေပါလားဒီဘုရားမြတ်စွာရဲ့ဉာဏ်တော်စက်စားရာပထမတရားတော်ကိုကြည့်လို့ရှိရင်အာသိပြီးတော့ဉာဏ်တော်ကြီးကြည့်ကြပါလားလို့ဆိုတဲ့ဥစ္စာပေါ်လာလိမ့်မယ်
ကြောင့်ဘုန်းကြီးကပြောပေမဲ့မသိဘူးမသိပေမဲ့လို့နောက်ကြတော့ပဋ္ဌာန်းတရားတော်နဲ့တွေ့ကြည့်တဲ့အခါကျတော့အမှန်တန်ကြီးကျယ်တဲ့ဉာဏ်တော်ကြီးပါလားအဲ့ဒါပေါ်လာလိမ့်မယ်အဲ့ဒါပေါ်လာလိမ့်မယ်ဘယံဘုဒ္ဓသံဘောဓိတိမယ်အဲ့လိုဉာဏ်တော်ကြီးကြီးကျယ်တဲ့ပုဂ္ဂိုလ်လက္ခဏာတော်ကြီးငယ်အသွဲအသွဲနဲ့တပ်ပဲတဲ့ရုပ်ပုံတော်မှာမဟာကရုဏာတော်ကြီးတွေကလည်းအမှန်တန်ကြီးကျယ်တယ်ကိလေသာတွေကလည်းအကုန်လုံးရှင်လို့စိတ်တော်တွေကြည်လင်းနေတယ်။မဟာကရုဏာတော်ညာကလည်းအင်မတန်ကြည်ကျေတော်မူတဲ့တတ္တဝါတွေကိုအင်မတန်သနာတော်မူတဲ့သဗ္ဗညုတညာတော်ကြီးကလည်းအင်မတန်ကြည်ကျေတော်မူတဲ့အဲ့ဒါလိုပုဂ္ဂိုလ်ကိုမှဗုဒ္ဓလို့အဲ့ဒါလိုဖွဲ့တူးရနိုင်ပါတယ်တဲ့။တာမန်အတုအယောင်တွေကဗုဒ္ဓအဖြစ်မဖြစ်နိုင်ပါဘူး။လက္ခဏာတော်ကြီးငယ်အသွဲအသွဲဖြင့်သဗ္ဗေလစွာကိုရင်ကဝဲပါရမီတော်အဟုံးကိုလုံးချုပ်၍ပွမ်းထုံသင်ပြုတရားမူဟုညာတုကင်းလာအရဟဖြင့်သတ္တယ၆ပင်ကိလေသင်သာညာယင်းမဟာကရုဏာနှင့်သမ္မာသမ္ဗောဓိအစရှိလညာတော်မြတ်၏ကိဝါစံပြောခန္ဓာဘောဝေဝေတော်ဗုဒ္ဓသင်ပါရသည်လောကထုထာမြတ်ဗျာအဲ့ဒီမြတ်စွာဘုရားကလေဒီဘုရားစေပြီးတော့ပထမဆုံးဘုရားဖြစ်ပြီးတော့ရှိရင်နေရာကမထသေးဘူးခုနှစ်ရက်ပြမလင်ခွေပြီးတော့နေတဲ့အတိုင်းနေရာကမထသေးဘူးခုနှစ်ရက်ဒီလိုတရင်သုံးပြီးတော့နောက်နေရာကထပြီးတော့ပလင်တော်ပြမလင်ခွေပြီးတော့နေတဲ့နေရာရှိဒီနေရာကြီးတဲ့မှာဒီလေသားတွေအကုန်လုံးကုန်ခဲ့တယ်။ဒီနေရာမှာတပ္ပယုတညံတော်ကြီးရခဲ့တယ်။အဲ့လိုတွေ့ပြီးတော့ခုနှစ်ရက်လုံးလုံးမမိတ်မတုံသောမျက်စိနဲ့ကြည့်တော်မူနေတယ်။အဲ့ဒါလိုကြည့်ပြီးတော့နောက်ဒီခုနှစ်ရက်လေးဒီမြောက်ပြတော့ဥဒ္ဒမြတ်စွာဒီတရားတော်တွေသင်ကျင်တော်မူတဲ့အထက်ကအဘိဓမ္မာတရားကိုသင်ခြင်းတဲ့အခန်းရောက်လာသင်ခြင်းတော်မူလိုက်တာအဲ့ဒီသင်ခြင်းတော်မူတဲ့အခါမှာဗုဒ္ဓမြတ်စွာရဲ့ဉာဏ်တော်မကုန်မြူလောက်ဘူးတရားတော်တွေကတရားတွေကနှိမ့်နေတယ်တရားတော်ကကျင်းမြောက်နေတယ်ဗုဒ္ဓဉာဏ်တော်ကြီးကအင်မတန်ကြီးကျယ်နေတယ်မကုန်မြူလောက်ပါဘူးဆိုပါတော့အာယုံပြုမလောက်ပါဘူးတရားတော်တွေကငဲနေပါတယ်ဓမ္မသင်္ကနီဝိပင်ဆိုတဲ့အဘိဓမ္မာတရားတော်တွေဘုရားမြတ်စွာကသုံးသပ်တော်မူတယ်တရားတော်ကကျင့်နေတယ်ဉာဏ်တော်ကြီးကကြည့်နေတယ်နောက်တော့အထံတရားတော်လည်းရောက်လာရောဉာဏ်တော်ကြီးကွမြူလာလိုက်တာတကယ်ကျင့်လာလိုက်တာအဲ့ဒီကြတော့မှဘုရားမြတ်စွာစိတ်စိတ်တော့ကြည်လာလို့ကြည်လို့တယ်လေတရားတော်တွေအာယုံပြုပြီးတော့ကိုမြူးနေလိုက်တာကဲမဲ့စိတ်တော်အင်မတန်ကြည်တာပဲအဲ့ဒီစိတ်တော်ကြည်တော့ကုတော်ကရောင်ကြီးတော်တွေပါတွက်လာတယ်ကြည်လိုက်တာကဲသဖွန်တရားကြတော့မှဗုဒ္ဓမြတ်စွာရဲ့ဉာဏ်တော်ဟာကိုမြူးပြန်ရတယ်ဒါနဲ့တူတုံးလို့ဆိုတော့ဟိုဝိသနာ900လောက်အရာရှိတဲ့ငါးကြီးပြီသဘုဒ္ဓရာထဲမှာရှိတယ်အစွန်လည်းကြီးတယ်မှာရှိတယ်အဲ့ဒီငါကြီးတွေကအဲကံပိုင်းတို့လောက်ရောက်တော့ဘာမှမကျက်စားတော့ဘူးတော်တော်လေးရင်နဲ့ကမကျက်စားတော့ပါဘူးအဲဒီသမုဒ္ဒရာအလယ်လောက်ကြာတော့ညပေါင်း၄တောင်လက်ထာရောယူဇနာပေါင်းကအဲ့ဒါလောက်နဲ့တဲ့သမုဒ္ဒရာရေပြင်ကြတော့ငါကြီးတွေပျော်လိုက်တာတဲ့ပျော်လိုက်တာတဲ့ညူးလို့ပျော်လို့တဲအခွင့်ရဘာလို့လဲဆိုရင်ကအမတန်လက်ထာကိုကျေရအမတန်ကျေတာလို့အဲ့ဒါလိုပါပဲတဲ့ဗုဒ္ဓမြတ်စွာရဲ့ညံ့တော်ဟာအဘိဓမ္မာတရားဒီဘိုင်းလောက်များအာယုံပြုပြီးတော့ကျက်စားတော်မူတော့မကျက်စားတော့ပေါ့ဘူးခုနကရေသိမ့်နေတယ်လို့ပဲနောက်တော့ပဋ္ဌာန်းတရားတော်ကြီးရောက်တော့မှအမျိုးမျိုးလှည့်ပြီးတော့ဒီလိုလဲဖြစ်တယ်ဒီလိုလဲဖြစ်တယ်နဲ့အဲ့ဒါလိုလှည့်ပြီးတော့ကျက်စားတော်မူတော့ညံ့တော်ကြီးဟာလေပဋ္ဌာန်းတရားတော်နဲ့လိုက်လိုက်တာလိုက်လိုက်တာ
ပဋ္ဌာန်းတရားတော့လည်းတယောက်ရောညံတော်ကြီးကရှင်ပြီးတော့ခုနကငါကြီးညာပြောနေသလိုပဲဘုရားရဲ့ညံတော်ကြီးကအမတန်မှရှင်ပြတော်မူပါတယ်တဲ့။ဒါကြောင့်ကိုမဟာဗုဒ္ဓအောင်ဆရာတော်ကြီးကတတ္တပတ္တဟာမေဇံမိနာအမန္တပါဌာနံဩဃာတံလဘတိတထာဒဝသမန္တပါဌာနံဩဃာတံလဘတိတထာယောဂနာနံပတာယာမောပင်စတိမိရပင်ကလောကီလောကတံသမုဒေဝါကံမိရေလဘတိယတာသမတန္တသတံဓမ္မံတသသတုတတိရတောသဗ္ဗာတိသာဝိဒာဝန္တိလောဟိတာတိပတိရနာတန္တမံတို့ပထမတရားတော်ကြီးကိုသမတန္တသသုံးသဆင်ခြင်းတော်မူသောသတ္တတုတို့မြတ်စွာဘုရား၏တတိရတောနဂောကရွှေစင်ကဲ့သို့ဝါဝင်သောခန္ဓာကိုယ်တော်မှာသဗ္ဗာတိသာအလုံးစုံသောအရာမျက်နာတို့သို့မိလာတိသဗ္ဗန္နာရံဒီယောညိုသောကြောင့်ကြီးတော်အစကြီးတဲ့၆သဲသောကြောင့်ကြီးတော်တို့သည်လောဟိတာတိပတိရနာသိတ္တောကြည်လင်သည့်အတွက်သူတော်စသည်တို့ကတန်ရှင်းကြည်လင်ခြင်းကြောင့်သဗ္ဗန္နာရံဒီယော၆သဲသောကြောင့်ကြီးတော်တို့သည်ဝိဒာဝန္တိတို့တို့ဤလိလိပြေးသွားကြလေကုန်သတည်း။ဒါကြောင့်ခွန်ကြီးတို့မလေဒီမြုပ်တာမြတ်စွာရဲ့ဒီတားတော့ဖြစ်ရတာစိတ်တံပိုးရှိတာပဲ။ခွန်ကြီးတို့ကဒီဗုဒ္ဓမြတ်စွာရဲ့တရားတော်တွေအာယုံပြုပြီးတော့နေရတာဟာအမတန်အားရအမတန်ဝမ်းမြောက်စရာအကြောင်းလေ။အိုးအကယ်၍များပေါ့လေတစုံတခုညီမှန်းကျင်များမရှိလို့ရှိရင်တရားကိုပောက်သွားနိုင်တာပဲဒါကြောင့်သတ္တဇိနာသာအောင်းမြေနဲ့တံဘောဓိမံဝဲအောင်းလံစွင့်စွင့်စွင့်တလူလူဒုံအောင်တော်မူမြဘုရားဤသုတတံတရားဓမ္မဩဝါဒကိုကြားရရှင်ပြောသာတော်သမီးတော်ဖြစ်ရခြင်းသည်ဘုဒ္ဓရဲ့ပါတော်ဘုဒ္ဓကိုကြီးညိုတဲ့ပါဝကဘုရားရဲ့ဒီသာသနာတော်ကြီးကိုအတွင်းကနေပြီးတော့အပ်ပေးနေတဲ့ဒီယဟန်တော်သံဃာတော်ဖြစ်ရခြင်းအပြင်ဘက်ကနေပြီးတော့သာသနာတော်ကိုထောက်ပံ့ပြီးတော့နေရတဲ့အဲသာသနာဒါယကများဖြစ်ရခြင်းဟာအမတန်မှဘုန်းကြီးတို့ကျေပုံရှိကအမတန်ကြည်ကြတာပဲအမတန်ကိုဘုန်းကြီးတို့မြင့်မြတ်တာပဲဒီလိုအခြေတည်ပြီးတော့များသွားလိုက်မယ်ဆိုလို့ရှိရင်မေဖို့နိဗ္ဗာန်ကိုတောက်နေတာပဲဒါကြောင့်ဘုဒ္ဓတံတရားဓမ္မဩဝါဒကိုကြားရရှင်ပြောသားတော်သမီးတော်ဖြစ်ရခြင်းသည်အဟောနောကိုတွေ့ကိုဒကိုကျိုးပါသဖြင့်ကိုမာကုနေဩဝံမြောက်ဝယ်ကြီးပါရကဓမ္မစေတနံဓမ္မသက်သက်ရှင်းနောက်ဆက်၍ဖြစ်ပြနေဟန်ကြောင်းကျိုးမှန်ကိုအံပံခွဲဝေပြန်စီ၍နေရခြင်းသည်ဘုန်းကြီးတို့ပထမတရားကြားတော်ပဲတရားပြီးတော့ပဲတရားဖြစ်ပဲတရားပြီးတော့ပဲတရားဖြစ်ပဲတရားပြီးတော့ပဲတရားဖြစ်ပဲစိတ်ပြီးတော့ပဲစိတ်ဖြစ်ပဲစိတ်ပြီးတော့ပဲစိတ်ဖြစ်ဘယ်လိုကိုစိတ်တည်ရှင်းတော့ဖြစ်နေပုံကြီးဘုရားမြတ်စွာကဟောတော်မူလိုက်တာဒါကိုခွင့်တော့ဝီဖြစ်ဆိုတဲ့ဒီသင်ရုပ်တင်စဉ်ဖြစ်လာခဲ့တာအနန္တရပစ္စည်းကြတော့ပဲစိတ်ပြီးတော့ပဲစိတ်ဖြစ်တယ်ပဲစိတ်ပြီးတော့ပဲစိတ်ဖြစ်တယ်ပဲစိတ်ပြီးတော့ပဲစိတ်ဖြစ်တယ်ဒါပေမဲ့ဘယ်နေမှတည်တင်ပုဂ္ဂိုလ်တွေစဉ်းစားလို့မရဘူးဘုရားမြတ်စွာကအမှန်တန်သီးသီးခြားခြားကြာကြာနာနာဒီခွဲပြီးတော့ဟောပြတော်မူလိုက်ဒါရီဘုန်းကြီးတို့ကတွေးလို့ကြံစဉ်းစားလို့ဓမ္မစေတနာဓမ္မတည့်တည့်ရှင်းတော်ဆက်၍ပုဂ္ဂိုလ်မပါပါဘူးဒီထဲမှာဘုခန္ဓာကိုယ်နဲ့ပဲစဉ်းစားစဉ်းစားပုဂ္ဂိုလ်ဆိုတဲ့အကောင့်အထက်မပါပါဘူးတတ္တဝါမပါပါဘူးဓမ္မတွေကြည့်ပဲလို့ဆိုတဲ့ဥစ္စာအမှန်တန်ရှင်းနေတာပဲဓမ္မစေတနာဓမ္မတည့်တည့်ရှင်းတော်ဆက်၍ဖြစ်ပြနေဟန်ကြောင်းကြောင်းမှန်ကိုဖြစ်ပြစမယ်အရင်ပဲဖြစ်ပြတာမဟုတ်ဘူးဒီအကြောင်းကြည့်လို့ဒီအကြောင်းရှိတယ်ဒီအကြောင်းရှိလို့ဒီအကြောင်းရှိတယ်ဒီစိတ်ကြည့်လို့ဒီစိတ်ဖြစ်တယ်ဒီစိတ်ဖြစ်လို့ဒီစိတ်ရှိလို့ဒီရုပ်ဖြစ်တယ်နဲ့အဲ့ဒါလို့ပေါ့လေအကြောင်းနဲ့အကျိုးနဲ့ခွဲဝေပြီးတော့ဟောတာတော်မူလိုက်တာအဲ့ဒါရင်ဘုဒ္ဓဉာဏ်တော်နောက်ကလာပြီးတော့ခွန်ကြီးတို့စဉ်းစားလိုက်ရတာဝမ်းသာစရာအကောင်းလိုက်တာလို့ဓမ္မစေတနာဓမ္မသက်သက်ရှင်းအောင်ဆက်၍ဖြစ်ပြနေဟန်ကြောင်းကျိုးမှန်လို့ပံပံခွဲဝေကြံစီဝေနေရခြင်းသည်တဲ့အမှန်တန်ကောင်းတယ်ဒီဘယ်လောက်ကောင်းတဲ့တုံးလို့ဆိုတော့ဘုန်းကြီးတို့ရှင်းကြ
ဘုန်းကြီးတို့ရဲ့နောင်တော်အဲခမီးတော်ဘိုးတော်အဲသုဘတော်အဲ့လိုပုဂ္ဂိုလ်တွေဒီလိုပဲကြံစီပြီးတော့သွားကြတယ်အဲ့လိုကြံစီသွားရင်ကတရားတွေပေါ့ပြီးတော့ယဟန္တာဖြစ်ကြတခါတုန်းကအေဟောကျောင်းကနေပြီးတော့ဗောဓိပင်ဖူးမယ်လို့ညှို့နေဒီကြာပြီးတော့အရှင်ဒီမဟာအဲ့တိတ်တာမရှိအဲတဏ္ဍိယသိတ္တမတိ။ဒီမှာဘုရားအထက်တကနေပြီးတော့စဉ်းစား သမုဒိယကြီးပြည့်ပြပါလား။ကံကိုမမြင်ရတော့ဘူး။ဒီရေဆိုင်နေတဲ့တဖွာဝါနဲ့ဒီမောက်ခုရင်ထနေတဲ့ရေဆိုင်နေရေဘွားတွေသာမြင်ရတော့တယ်။ဟိုအခြေကံလည်းမမြင်ရအနောက်ကံလည်းမမြင်ရအဲ့နဲ့နဲ့တာပဲလို့ပင်လေကြီးကိုစဉ်းစားပြီးတဲ့နောက်ဗုဒ္ဓမြတ်စွာရဲ့တရားတော်နဲ့အဘိဓမ္မာတရားတော်နဲ့အဲပဋ္ဌာန်းတရားတော်နဲ့ဆက်ပြီးတော့စဉ်းစားတယ်ကိုအဲသမုဒ္ဒရာကမမြင်ရဘူးဆိုပေမဲ့ကံဆုံးကြည့်အခြေမှာအခြေကံဆုံးကြည့်တယ်တက်လေးလည်းမလဲသူ့ကံဆုံးကြည့်တယ်မမြင်ရဘူးလို့ဆိုပေမဲ့အဆုံးရှိသေးတယ်။လိုက်ရင်အဆုံးတွေ့နိုင်သေးတယ်။အောက်မှာလည်းပဲမြေကြီးကဘလောက်နဲ့နဲ့နဲ့တင်နဲ့နဲ့သွားပါပြီ။မြေကြီးကဒီသမုဒ္ဒရာဆုံးတာပဲ။အထက်ကြတော့လည်းကောင်းကင်ပြင်နဲ့သမုဒ္ဒရာဆုံးနေတာပဲ။သမုဒ္ဒရာကြီးအဆုံးမရှိဘူးဆိုပေမဲ့အဆုံးကြလို့ရသေးတယ်။ဘုရားမြတ်စွာဘုရားပြိဓမ္မာတရားတော်အရာပဋ္ဌာန်းတရားတော်ကြီးသင်္ကာလိုက်တော့တကယ်ကိုညံတဲ့လိုက်လေတရားတော်ကြီးကကျဲလေညံနဲ့လိုက်လေတရားတော်ကြီးကကျဲလေယုံနဲ့နံပါရှိတဲ့ပုဂ္ဂိုလ်တ attva သူငါမရှိပုဂ္ဂိုလ်တ attva သူငါမရှိဘယ်မဲ့အကုန်လုံးအကြောင်းအကျိုးတွေနဲ့ဖြစ်လို့ပြက်လို့ဖြစ်လို့ပြက်လို့ပုဂ္ဂိုလ်တ attva သူငါဆင်ရအောင်အကောင်အထည်တွေပေါ်လို့ဘယ်လိုပြက်နေပါလားအလုံးတော့ပုဂ္ဂိုလ်တ attva သူငါမရှိဘဲနဲ့တရားတော်တွေဖြစ်ပြနေပါလားလို့တွေးရင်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 ပြက်လိုက်ပြက်လိုက်အနိစ္စအပြည့်အပြည့်တန်တွေခံနေရဒုက္ခဒီတဲ့အနိဗ္ဗာန်အတ္တအကောင်အထည်အတ္တဘာမှမရှိတဲ့အနတ္တပါလားလို့တွေးရင်တွေးရင်သင်္ဘောပေါ်မှာတွေးရင်တွေးရင်ပိဋိတွေဖြည်းပြီးတော့တကယ်လို့သိပြီးတော့လာရကအဲ့ဒီပိဋိကိုတခါအနိစ္စဒုက္ခအနတ္တလို့ပြုလိုက်တာဒီနေရာမှာပဲယဟန္တာဖြစ်သွားတယ်တဲ့ဒါကြောင့်ဘုန်းကြီးကသမ္မာသင်္ဒနံသမ္မာပေပေရှင်းအောင်ဆက်၍ဖြစ်ပြနေဟံကြောင့်ကြုံမှန်ကိုသံဝံခွဲဝေကြံစီ၍နေရာချင်းသည်အဟောနောကုသန္တံတွင်ညံရောက်လင်း၍ကျင်းကာကျင်းကာဩအာရဘွေကြီးပါရကဒီတော့ကယခုပထမ်အဲပိစီယပိစီယဒေတာပိစီယလက်ဒေတာကိုရုပ်ပြီးတော့အပံသွင်းပါမယ်ဒီရွနေတုံးပါဠိရွနေတုံးမှာဘာမှနားမလဲပေမဲ့ဩတဲ့လောက်နဲ့နေတဲ့တရားတော်ကြီးပါလားလို့ဒီလိုလောက်မှန်းတာပြီးတော့နောက်တော့အဲ့ဒီတရားတွေကိုဘုန်းကြီးကဆက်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 ပြီးတော့အဲဒီကိစ္စပစ္စည်းဆိုတာဘယ်လိုသဘောဆိုပြီးတော့ကောက်ချက်ကြာပြီးတော့ဘုန်းကြီးအသေးပဲပြောမယ်ဒီနေ့တော့အဲ့ဒီတရားကိုဒီထက်မှအတန်သွင်းယုံပါဠိအတန်သွင်းယုံနဲ့တွဲယူထားကြရမယ်